ကျွန်တော်ထုံးစံအတိုင်းဟိုကိုလုတ်တက်တဲ့ကိုကျွမ်းကျင်တဲ့အလုပ်ကအဖန်လေးပွဲလေးဆိုတော့ကျွန်တော်တို့အပြင်မှာလူစုလူဝေးမလုပ်ရတဲ့ကာလမှာဒီဒီဂျစ်တယ်ဘဝကနေအွန်လိုင်းဘဝဒီအဖန်လေးတွေလုပ်နိုင်မှုကျွန်တော်တို့ပြီးခဲ့တဲ့ရပိုင်းကပဲဟိုက်စပီးဒ်လိုက်ကွန်ဆတ်ကိုမက်တင်လာမော်နဲ့ကျွန်တော်တို့ဟိုအဲ့ဒါလေးတေချာရိုက်ပြီးတော့လိုက်တင်ဆက်ခဲ့နိုင်တယ်အဲ့လို